ايه وان لبا وين لبا มันน่ะต้องเสียอย่างเงี้ยเนี่ยอยู่มั้ยวะเสร็จเลยใช่ยิงมั้ยลูกอกูไปเบิกอ่ะเบิกอ่ะใช่ๆๆเบิกอ่ะใหญ่น่ะต้องน่ะตีล่ะนี่เลยอ่ะต้องมันต้องจ้ะเนี่ยจะใจเย็นเนาะเอ้ยกูไม่ยุ่งนี่เลยจนเนี่ยเดี๋ยวตะกอนหน่อยเนาะมาตะกอนตะไคร้ไปแล้ว One over. Two over. You want to go in? Go in. Go in. Go in. One, three, ba. ไปเจอกันแล้วนะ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 ไ
်ရှိတယ်နှစ်သိန်းရှိတယ်မောဘာဒူချေးကြောင်းပေးလိုက်လေချေးကြောင်းပေးတော့ပြီလို့ရချေးကြောင်းပေးလိုက်ဘယ်လိုပေးမလဲချေးကြောင်းဘယ်လိုပေးမလဲဥစားရှိတာခေါ်ပေးရမလားဒီရသားနဲ့တစ်ဆယ်ရှိနေပေးရမှာပဲဒီကမင်းရလဲပါအောက်မဲ့ကြည့်ပေးရတာဘူးမကန်းကြီးနေရောလိုက်တာကျောင်းလေးမင်းကောင်နေမသားမှမလို့ယူမင်းအားပဲလောက်ပဲယူမင်းကောင်ကလည်းဆောက်နေတော့မရှိပါဘူးဆောက်ရတယ်ကံကောင်းလို့ပဲကံအများတိုင်းရှင်းလို့ဖြစ်နေလို့ပဲဘာလို့လဲမဒီပဲနေရအပြက်တွေပဲလိုက်ကြကြမှာဒီကောင်နေရှိဘူးပုံမှန်မဟုတ်ဘူးလို့ဘိုးဘက်ကောင်ရောက်တော့ဟဲ့ဆောက်သားပါဟဲ့ဖိုက်ကျူပါဘောင်းနေတန်းတယ်အင်းဒီကစေတူနော်ကောင်းတယ်ဘယ်လဲဟုတ်တယ်ကောင်းတယ်အဲ့ဒါတော့ဒီလိုနော်ဒါနော်ဒါနင်းအရှင်ကြီးဘယ်လိုလဲလဲပါဝတ်တာမင်းအမြင်ခတ်တာဘယ်လိုလဲစောက်ကြီးဝေတော်ကြီးရပါရာဇာစီဒီဘယ်လိုလဲအခုဆိုတော့ဟိုင်တူပါဥမောင်းနဲ့ဥမောင်းမဟုတ်ပါဘူးညဥမောင်းသားဥမောင်းသားဘုန်းညံပါခင်ဗျာဥမောင်းကြီးဘာဖြစ်လို့လဲကျောင်းတလူပဲအဲ့ဒီတဲ့ခဏနိုင်တယ်ကျောင်းတိုင်းတို့ဘက်ကရသေးလားကျောင်းတိုင်းတို့ဘက်ကမရဘူးပြကျောင်းတိုင်းတို့ဘက်ကအခုကအမှတ်ကဖိုက်ပြီးတော့ပေါ့တခါလေးလွှဲထားမှရပါဗျာတခါလေးလွှဲထားတော့ပြောပြလို့ရတယ်အခုကမလွှဲမနဲ့ဘယ်လိုရသေးလဲပြောမှာကျောင်းတိုင်းတို့ဘက်ကမရတော့ဘူးကျောင်းတိုင်းတို့ဘက်ကပေါ့အခုကပေါ့ဟုတ်ဒီအမှတ်နဲ့ဆိုတော့ပြောလို့တော့မရခေါ်လို့ရတယ်ဗျာဟိုကတိုင်းငိုးရောက်တာဗျာဂျူးပိုက်ပါဗျာအမှတ်ကပေါ့မဲသူလည်းရမ်းနေတယ်ဟောဥဒါပါကွာနော်မလေးလေးနော်ပုံမေးစိုးကြည့်ပါဦး။ဟာရရညမောင်းနေချာ။ဟဲ့မကောက်ဘူး။ဟိုနော်ကောင်းနေတော့ဟောဒီကောင်နောက်နေကြပါဦး။အဲ့ဒီပေါင်မဲပေါင်မဲ။ဦးနဲ့ကြည့်ပါဦး။ပေါင်မဲပေါင်မဲလို့ဒါတော့မကြည့်ဘူး။ဟုတ်လား။ပေါင်မဲ။ဟောစရာမမ။
ปูเนี่ยเนี่ยเปียเนาะปูเนี่ยมาโอเคมาป่องแม่ป่องแม่จ้องไดตุบะก็ไม่ย่ารู้จ้องไดตุบะก็ป่องเนี่ยกูอ่ะแม็กก็ 5G ขึ้นเนี่ยถ้าที่เนี่ยโอ้แม่แม่อามังดูไพ่บ่เนาะรู้ท่านน่ะเนาะอะพี่แม่เลยกูอ่ะชินเลยอ่ะดิโลวนแม่ละดิโลเนก้าผ่านน่ะดิโลดิโลเนี่ยมาดิมาดิบ่ไปอ่ะเนี่ยน่ะตาละน่ะตาละเนี่ยเนี่ยกูอ่ะเนี่ยเนี่ยน่ะตาละบ่บ่น่ะตาละไอ้ตะกูเว้ยมีเว้ยต้องตะกองใส่จ้ะน่ะตาละเนี่ยตาละโค้ดไฟบาร์เนี่ยไอ้ท่านนี่เนี่ยเสร็จดีอย่างเงี้ยอารมณ์มาตัดมาไฟได้จ้ะไฟไหนมาไฟนี่ดิเน่งอมีเนี่ยมาไม่เล่นไหนพี่อ๋อเนี่ยงอเนี่ยงาตัดกูไม่รู้งาเนี่ยแมนนี่ใต้มางารู้อยู่ล่ะงาตัดเนี่ยฮอดล่ะมีไอ้หนอมีบักกิ้งได้นะกระแมบละบักกิ้งเนี่ยเสร็จโค้ดไฟบาร์ครับวีบาเลยโพสิบาละแล้วก็ได้อยู่เนี่ยไม่อยากได้บ่ครับได้อยู่กินเนี่ยไม่อยากได้อูเปียกว่าลงมาอยู่บาเลยอะไรจ้ะพายสิบาแล้วหลองมันไม่รู้หลองมันไม่รู้หลองมันไม่รู้လုံးပါနဲ့ဒါလည်းမင်းငါပဲကွာအရှင်းရှင်းလေးလားခေါ်နေမင်းကြီးနေတယ်တကယ်ကြားကြည့်နေတာမတည့်ကြတော့အောက်မှာလည်းပြီးပါရဲ့ငါကွာခေါင်းကြီးချော့မယ်ခေါင်းကြီးညာမချော့ခြင်းမင်းငါငါမြစ်တယ်ပြီလားငါကလည်းဆက်မှာငါပဲထုတ်မယ်ကွာမင်းအပတ်မတ်ပူပြီလားကွာနှစ်မတ်သုံးမတ်လောက်ပြီလားကွာမင်းはい、7万じゃ。ウェーバーで。67ဖြစ်သွားပါပြီ။ဟုတ်ပါတယ်။ဘယ်တော့လဲတော့။ဒါတော့အခုက71လေ။ဟုတ်71တော့မပြီး။ဟာဟိုကလေးဝမ်းချပါလေ။ဟာဒီကလေး။မလေးလေး။ဟာဒီ။ဟာမကြည့်။ဟာမကြည့်မြင်နေတော့လေ။မင်းအားစားတာ။ဟုတ်။ဟာရှိရှိနေတယ်။ဟာမကြည့်။အခုလည်းနေကြပဲဒီလို။77ဘာ။จะจ่ายอยู่ที่จ่ายอยู่ด้วยแกเนี่ยไอ้อ่ะไม่รู้จะจ่ายอ่ะช่างเลยอ่ะตาตาตามพี่แล้วตาขึ้นมาตาแล้วก็ถ้าเป็นบอดี้ตาจ้ะบอดี้สิเอาเลยตัวตรงนี้มาช่างจริงๆตรงนี้จี้ก้าวมาตัวบอดี้ไลน์ขึ้นมาแล้วก็ไม่มาหาเราอ่ะอันนี้อันนี้เลยที่อ่ะมาตัดชิ้นมาแล้วช่องเนี่ยปุ๊บเลยรู้สึกว่าบลาจิบอกว่าทําพี่เดี๋ยวเมียผมก็ตั้วถึงมาအမေရောင်းနေပြီအချင်းချင်းတော့မကောင်းဘူး။ဟုတ်ပါဘူး။ဘာလို့လဲ။ဒီကအမေရောင်းနေတာမင်းတို့ကမဟုတ်ဘူး။ 7 စစ်ပါလေ။ဟုတ်ပါဘူး။အဲ့ဒါမင်းလည်းကောင်းတော့ကြည့်ရတယ်မသိကြဘူး။ဟင်။မင်းအနာထက်တယ်မမြင်ဘူးသေး။ဒီဟုတ်ရမယ်လေဒီကြည့်။မင်းနှစ်ထပ်ငါတစ်ချောင်းတော့မချမ်းဘူး။ဘယ်ပေါ့။ဟောပါလေ။မျိုးလေးရဲ့စားပြီလေပေါ့နေလေ။ 7 ဩတော့ပါပြီ။တောင်းရတော့စော်လေးပြောရအောင်။အဲ့ဒါလည်းဘူးလေ။အလောင်းကလည်းအလောင်းနဲ့အလောင်းနဲ့ငါးဆင်းနဲ့ပါဖြစ်တော့ရန်ပတ်ဒိုလာဒိုတာလီယိုပြခဲ့တယ်ရော့ကွာမင်းအကုန်ကြီးညှပ်ထုတ်လိုက်ရော့ဒီလေးဒါတာလီယိုဆက်ပြီး905ပဲအဲ့ဟာဒီ905မင်းမှားလို့ရတယ်ဟိုရောက်ကဲတောင်းလိုက်ဝင်လိုက်ကြည့်ကျိုးစားမှုရှိလေလေဘီလေဘီလေဘီလို့ပြောတာ8 7မှာ
ို့ဆိုတဲ့ကိုမြင်တာကဘယ်လိုလဲ။ဟုတ်ပြီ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 ။အဲ့လိုအော်ဒါမင်းတမင်းကိုနိုင်ရလိုက်ချာချုံးဒီမှာမဟုတ်ဘူးကိုမျိုးလေးရဲ့မာယာဆာဖစ်တွေပေါက်နေရဗျာသူရဲ့ဆာဖစ်ကတော့တကယ်ဒိဋ္ဌိကျေလို့အမြင်တွေ့ထားပါတယ်ခင်ဗျခုချိန်ကတော့ဥမောင်းအလုံးမလုံးနိုင်လေဥမောင်းအဝါလုံးနေဗျာဥမောင်း20နှစ်ကြီးသားတဲ့သူဘေးမှာနေနေကြောင်းတိုက်တော့တော့20နှစ်ထိတာပါတယ်ခင်ဗျာဥမောင်းက20နှစ်ကြောင်းမိုက်ကြောင်းတိုက်တို့ကိုကွန်ထရိုးပေးနေဗျာချိတ်ပြီ9 7 มาสอรี่บ่าวได้เอาไล่พี่อ่ะสอรี่บ่าวยาดิตาลียาดิเนาะโดนไหนอ่ะเมลงโดนอ๋อมาแล้วมาโอเคตาลีเอซิเว้ยปกติไม่ได้เดต้าก้องเลยเสียมาแล้วสอรี่สุดแล้วนะปู่มันเกลากูเนี่ยอ้าวเราจะให้เสียงยาอยู่กินเลยเราจะอยู่เนาะမင်းကလေးဟေးဝမ်းဆဲပေးမဆက်ဒါကြီးကြိုးကြအောင်မနော်ဟေးဟေးဟေးမင်းကတော့အချင်းချင်းမှားတယ်ကျွန်တော်ကောသားပါခုနမင်းသားပါခုနမလာဘူးဒီမင်းဒီမဲ့လဲစည်းရဲလိုက်တယ်မင်းဒီမဲ့လဲစည်းရဲလိုက်တယ်အဲ့တော့ဝဲကတော်တော်မကြက်ကြိုက်ဘူးဟိုးရောဘူးတရားတော်ဘက်ကင်တရားတော်ဘက်တရားတော်ဘက်ကင်တော့တယ်တရားတော်ဘက်ကင်တော့ရောက်တဲ့တာတော့တော့တဲ့တာလည်းတော့ဘယ်လိုပြန်တော့ဆော်ယူလာပေါ့ဆော်ယူလာပေးပြီးအဲ့ဟုတ်လားအဲ့ရောမင်းသိန်းတာမင်းသိန်းတာအဲ့ရောဘယ်လိုကြီးဘယ်လိုကြီးလဲဟမ်ဘယ်လိုကြီးဟုတ်ပြီစက်ပြည့်ရင်းလို့ပါတော့ကိုယ်တိုင်ရဲ့ရင်းချင်းတော့တနာလို့ပြေကန်စမ်းသားလေးဟုတ်ကဲ့ညမင်းသက်သိနာသိနာလေးဒါဆိုအမရမြောင်းညံပေးလာဟိုးလာလို့အဲ့လေးဒီတော့မနေတော့ဘူးနော်တော့ပါဘူးနည်းနည်းလိုက်ဆမ်းမဲ့ပိုင်နာငါတို့ကပိုင်ဆိုရပါဘူးပြည့်ပြည့်ကြီးကောင်းတယ်ဆိုတော့ငါမပါဘူးဟုတ်ခုကုန်းထိုးခွင့်မကောင်းဘူးဟုတ်တယ်ထိုးခွင့်မကောင်းဘူးငါမပါဘူးလို့ဆိုတော့ကောင်းနေဗားလေးကောင်းနေဗားလေးဦးစိတ်နင်းရထိုးကူဟိုဘက်3ယောက်ကဘယ်သူတွေလဲဟာကိုဖိုးပြည့်ဟိုဘက်3ယောက်ကကောင်းဆက်ငါအိုးပါဗျငါအိုးသုံးပါဗျကောင်းဆက်သူတည်းရလေကိုကောင်းဆက်တို့အဝါတို့ကိုလေးချိုးလေးလို့နောက်တစ်ယောက်ကတော့မသိဘူးဗျငါတို့အမဒီချက်နေတာဒါကတော့ဆုံးပြီချက်တယ်ဆုံးပြီဘယ်လိုလဲဘာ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 လဲနော်အလုံးနဲ့ဝင်သိကြတယ်ဒီအဲ့တော့ဆော်ပြီးတော့ပုံမှန်ရှင်းရတော့မင်းအလုံးအားကောင်းတယ်ဟောရှင်းအဲ့ကောင်အဲ့လိုမင်းအဲ့ကောင်ဟိုအားရှင်းဟိုလူလည်းထွက်နေအောက်ပိုက်တယ်ဒီမှာတော့ဘာအဲ့လိုမပြူဒီကြိုက်ကောင်းနေတယ်ကောင်းတယ်ငါကုန်ငါကုန်နေဆိုရင်သိမှာမင်းကတော့မပြောတော့ဘူးမင်းကတော့အပိုင်းကိုမင်းပါလိုက်တော့ကောင်းတယ်တားလေးကောင်းတယ်မိရမှာဒီဘက်ဆိုင်မပြရည်နဲ့အရှိမစားမင်းတန်းနေပြီလား92ပါဗျဖိုင်မြင့်ဘယ်လောက်လဲတဲ့ဖိုင်မြင့်ကကိုကြီးငါးပေ4လောက်တော့ရှိရဗျဟမ်ငါးပေ4ရှိသေးငါးပေ4လောက်တော့ရှိတယောက်ဆက်နေတယ်ငါ့မှာမင်းတောင်ရင်မပါလားဟုတ်တယ်မင်းအဲ့တော့ဘယ်လိုပြောလဲဟောပါရဲအကြောင်းလိုက်ပါရတော့နှစ်သိရဲ့ယောက်ကပြတော့၅သိရဲ့ဒီက line ပေါ်နေတာရတော့ဘာကြီးဟုတ်အဲ့ဒါကအဲ့ဒါကသိနေရဆိုရတယ်အဲ့ကောင်ကိုခွဲတော့ကျော်ရွှေရတဲ့ကောင်ကအားသေးမယ်မင်းလောင်လေးကောင်လေးကျော်၄သိမ်းမယ်အဲ့ဒါကြောင့်မဟုတ်ငါပါအမှန်လေးပြောကြပါဦးကျန်တဲ့ကဝီရပါတီနိုင်မှာ
49မှာကိုကြီး14မှတ်6မှတ်ပါ6မှတ်ပါကိုကြီး14မှတ်6မှတ်ဟေးဂိုရင်ခေါ့ရဟင်ဘွာ9မှာလေးချင်းတဲ့တဲ့ရနာမည်ခက်ကြီးရချင်းချင်းတဲ့တဲ့အဝတ်တွေဝဲချတာကတော့လာပွားနေထုတ်ချောင်းမလဲငါးကောင်းနေအော်ကောင်းမလေးပုရှင်နေပြီးတော့အေးအေးစီနော်ပူကြောင်းနေမှာပြီးပြောနေကန်လန်းကွာတလုံးမပါလေးဦးနည်းနည်းကြီးရတဲ့ညိုက်တာလေးပျော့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 လေးရောပါနဲ့ဂျင်းလူကြည့်ရတော့အားရမယ်ဟုတ်ဘူးကွာဟုတ်တယ်အပေါ်ကဘယ်လိုဝါဟာနဲ့မရဘူးဘောနဲ့အပိုင်လောက်တယ်အဲ့ကောင်တဲဝဲကွာငါလုံးငန်နေကြည့်တယ်သူ့ချုံနဲ့အပီးဆိုလို့လောက်တယ်တကယ်ကောင်ရှိတော့ငါလက်တော်ငါ။ဒီလိုမျိုးမလုပ်နိုင်ဘူး။လက်ကြီးကိုလည်းမနေဟိုမှာထိုးရမှာ။မိုးတွေပွားရဲ။ဆင်းမတော့ဘူး။အားတော့လေအကြံတင်ရတဲ့ချက်တွေဟောက်တယ်။တရားဟော။ဟောရရရ။ရောက်လာ။အဲ့ဒါဈေးရ။ဒါလေးရအောင်။တခေါက်လောက်လောက်လိုက်မှာ။အနည်းငယ်လိုက်ရ။မပြောလာဝမ်ပွိုင်းပါခင်ဗျာဝမ်ပွိုင်းပါဒါလေးရဲတဲ့ဒီနေ့လောင်ရပိုင်းမြင့်ဘယ်လောက်လဲ5ပေ4ပါခင်ဗျာ5ပေ4ပိုင်းမြင့်ကတ်ပါဘူးကွာပိုင်းမြင့်တော့5ပေ4ပါခင်ဗျာဒီမှာကိုမြင့်ရောဒီကလေးလေးကိုဒီပြေးပြေးအောင်ရသေးတယ်5ပေ4တော့လည်းကောက်ဦး5ပေ4ပါဘူးလို့5ပေ4လို့ပြောလို့ကွာအေးเฮ้ยบ่าနိုင်သွားပါတယ်ဗျာစက်တမ16မိနစ်ဟိုမဲကောလိုက်ပေးလာဦးမောလိုက်ပေးရမလားဦးမောပြန်ပြန်ဒါနောင်းရပြေးလိုက်တော့